အရက်ကတတော်အေးအေးနဲ့စစ်ကောင်စီတို့ကြာတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေတဲ့ရခိုင်ပြည်နယ်ကမောင်တော်မြို့နယ်မှာနေထိုင်နေကြတဲ့ရိုဟင်ဂျာတွေဟာရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုမရှိဘဲကြီးလန့်စားစားနေထိုင်နေကြရတယ်လို့ဆိုပါတယ်။မောင်တော်မြို့နယ်မှာမြို့ပေါ်နေရာတစ်ဝိုက်ကလွယ်လို့ကျန်တဲ့နေရာတွေမှာတိုက်ပွဲတွေပြင်းထန်နေပြီးအေးအေးကနေမီစုမိုးထားနိုင်တဲ့နေထိုင်မှာရောက်နေတယ်လို့သိရပါတယ်။ဒီမှာမြို့ပေါ်မှာလေးနဲ့ကျန်နေတဲ့မှာတမန်နဲ့ပဲတိတ်တန့်ရင်ဆိုင်မယ်ဆိုလို့ရှိရင်တနေ့ချိန်မှာအကျက်ပြက်ဘလို့ပြသွားမယ်ဆိုတော့ကျွန်တော်တို့တိတ်ဆိုရင်နေပါတယ်အဲ့တော့ကြောက်လန့်ပွေတကူတော့ဖြစ်မှာပေါ့ဒီလိုရင်ကလည်းစိတ်တဆူဆုံးဘောအတွက်ပန်းစီမယ်ဆိုလို့ဆိုတဲ့တင်ပုတ်တာနဲ့အဲတရှိလူငယ်တွေမှမနေပဲညချိန်မှာဆိုလို့ရှိရင်လေခွင်းမှာသူတို့ဟိုလုံခြုံမှုရမယ်အဲ့လိုနေရာတွေမှာတော်ပြီးတော့ကိုအောင်တာရှိခဲ့ပါတယ်ဒီစလုံးချင်းတော့အလုံးအတင်းတင်းနေရှိပါသေးမှာ။ဒါမဲ့ဟိုတိတ်တိတ်ရင်ဆိုင်မှုမျိုးပေါ်မှာဖြစ်သွားမယ်ဆိုလို့ရှိရင်အဲ့ဒါတော့အရှင်းဒီဘလိုဖြစ်သွားမယ်ဆိုတော့တိတ်တော့ကျွန်မရကပါလေ။ရခိုင်ပြည်နယ်မှာရှိကြတဲ့ရူဟင်ဂျာတွေဟာစစ်တွေဘူးတီတော်မောင်းတိုးဒေသတွေမှာအများဆုံးနေထိုင်ကြတာပါ။အဲ့ဒီတဲကစစ်တွေနဲ့ဘူးတီတော်မျိုးနဲ့နှစ်ခုမှာစစ်ကောင်စီကလူမျိုးရေးပြည်ပခါတွေဖန်တီးဖို့ကြိုးစားနေပြီးရူဟင်ဂျာတွေကိုအေအေကိုစန့်ကျင်ကြောင်ဆန္ဒပြခိုင်တာ။စင်ရဆူဆောင်းတာအတင်းကျပ်ဖိအားပေးပြီးဒေသတွင်းကနေအိမ်ကိုမီးရှို့ခိုင်းတာတွေဇက်တိုက်လှုပ်ဆောင်နေရလို့သိရပါဗျ။ဒါကြောင့်မောင်တော်မြို့နယ်မှာနေထိုင်နေကြတဲ့ရိုဟင်ဂျာတွေဟာစစ်ကောင်စီနဲ့အေအေတို့အကြမ်းကထိတွေ့တိုက်ပွဲတွေကြောင့်အသက်အန္တရာယ်မလုံခြုံမှုကိုကြုံနေကြရတယ်လို့တစ်ဖက်မှာလည်းစစ်တပ်ကဖန်တီးနေတဲ့လူမျိုးရေးပြည်ပခါတွေကူးဆက်လာပါကိုစိုးရိမ်နေကြတယ်လို့ဆိုပါတယ်။ဒီအကြမ်းဖက်စစ်ကောင်စီကနေသူတို့ဒီဒီဘာသာရေးအစွမ်းရောက်ဒီအာဘင်္ဂလီမူဆယ်လက်နက်ကင်တွေကိုလက်နက်တွေတပ်ဆင်ပေးနေတယ်သူတို့ချင်းတို့သူတို့ရဲ့ဥပဒေချက်ကဒီမူဆလင်တွေနဲ့ရခိုင်တွေကြားမှာဟိုပြဿနာတွေဖြစ်အောင်ပေါ့နော်အဲ့ဒီအကြမ်းဖက်အဖွဲ့တွေကိုအုံချပြီးတော့မှဟိုစစ်ကောင်စီဖက်ကနေတော့လုံနေတာရှိတယ်ဒါပေမဲ့ဒီမူဆလင်အများစုကတော့အာဒီဥစ္စာပေါ့နော်ဒီဘာသာရေးလူမျိုးရေးအာအဓိကယုံအာဖြစ်မှာတော့သူတို့လည်းမလိုလားဘူးကျွန်တော်တို့ရခိုင်တွေဘက်ကလည်းမလိုလားဘူးဒါကြောင့်မလို့အခုဒီချိန်မှာတော့ဒီဗမာစစ်တပ်ကဥစ္စာပေါ့နော်ဒီဟာထောင်ဆောင်ဆင်နေတဲ့ဒီဘာသာရေးလူမျိုးရေးအဓိကုံးတွေအသေးသေးစိုးပန်းနေတဲ့ဟာကတော့ဟိုဖြစ်လာဖို့တော့နေတာပေါ့ဒါပေမဲ့လို့ဟိုအန်ဒီကပါလဲဆိုလို့ရှိရင်ဒီအချမ်းဖဲအဖွေးစည်းတွေနဲ့ဒီစိတ်ကောင်းစီအချမ်းဖဲတွေနဲ့ပေါင်းသောပြီးတော့ဒီလက်နက်ကင်လှုပ်ရှားမှုတွေဖြစ်လာတာကတော့ဒါဟာဒီအပေါ်လေးဟိုအန်ဒီကြီးတဲ့တိုက်စားဖြစ်တယ်မောင်တော်မြို့နယ်ကဒေသခံရိုဟင်ဂျာတွေဟာထွက်ပေါက်ပိတ်နေတဲ့နေထားမှာရောက်နေကြရတာပါစစ်ကောင်စီကရိုဟင်ဂျာတွေကိုနယ်မြေဖြတ်တန်းသွားလာခွင့်တွေပိတ်ပင်ထားတယ်လို့အေအေဘက်ကလည်းပိတ်ဆို့ထားတယ်လို့မောင်တော်မြို့နယ်ကဒေသခံရိုဟင်ဂျာတွေကပြောပါရယ်ဒီလိုပိတ်ဆို့မှုတွေဖြင့်အင်တာနက်နဲ့ဖုန်းလိုင်းတွေလည်းဖြတ်တောက်ခံထားရပါတယ်ဒီလိုထွေထွေပိတ်ဆို့မှုတွေကြောင့်ကုန်စည်နှုန်းစမတန်ကြီးမြင့်မှုနဲ့စားနပ်ကရှားပါးမှုတွေကိုပါရင်ဆိုင်နေကြရတယ်လို့ဆိုပါတယ်ကျွန်တော်တို့ဥစ္စာဘာသာရှိတော်ရသလိုရှိရင်စိတ်ပွေတစ်ခုဖြစ်တဲ့ဟာလုံးဝမဖြစ်ခင်တဲ့အရာတစ်ခုပေါ့။ဘာဖြစ်လို့ဆိုလို့ရှိရင်စိတ်ပွေတစ်ခုဖြစ်တာ ਨੇ မျိုးတွေပျက်စီးသွားတာ၊အုံတိကရှိတဲ့လူတွေကုန်မစ်ဖြစ်သွားတာအဲ့ဒါတော့အလုံးတင်ပြန်ချင်ကြပါပဲ။နောက်ပြီးတော့အချင်းမပြေသူတွေအတိနာသွားတာကျွန်တော်တို့မှသလိုရှိရင်နှစ်ပေါင်း40အရင်ကတည်းကဒီလိုပေါ်လာဟာလာဟိုအစိုးရနဲ့အတိအကနာမည်ကတော်လင်ရပွေတွေပေါ်ပေါ်လာပြီးတော့ပြည်သူတွေပြင်လာတာနှစ်ပေါင်းလေးစီကြောင်းနေပါပြီ။အဲဒါနဲ့ကျွန်တော်တို့အားလုံးဝမ်းနေပွေနေ့တိုင်းနေ့တိုင်းဝမ်းနေပွေပြန်လာနေပဲကျွန်တော်တို့နေ့တွေကုန်ဆုံးနေတာဖြစ်ပါတယ်။ကျွန်တော်တို့တော့ဘာတကူမှတိမတူရှိမတူအဲ့ဒါလိုဖြစ်နေတဲ့ဘဝမျိုးပဲကျွန်တော်တို့ခံစားရပါတယ်။မကြည့်တဲ့တဲ့ကိစ္စအရာလို့ကျွန်တော်တို့မတိရင်ခေါင်းမယ်အဲ့လိုဆိုပြီးတော့ဘေးရတဲ့ကင်းစင်ကျွန်တော်တို့ဆူတောင်းပန်းရခိုင်ပြည်နယ်မှာရိုဟင်ဂျာတွေနဲ့ရခိုင်လူမျိုးအကြားလူမျိုးရေးဘာသာရေးအဓိကယုံတွေကိုပြီးခဲ့တဲ့2019ခုနှစ်နဲ့2019ခုနှစ်တွေမှာစစ်တပ်ကဖန်တီးခဲ့တဲ့မတန်းတွေရှိခဲ့ပါတယ်ဆောင်စီကသူကြုံနေရတဲ့နိုင်ငံရေးစီရင်ချက်တဲတွေကနေထွက်ပေါက်ရှာဖို့ထိလွယ်ရှာလွယ်တဲ့ရိုဟင်ဂျာတွေကိုအသုံးပြုပြီးပြည်ပခါတွေကိုဖန်တီးနေတယ်လို့ရိုဟင်ဂျာရေးဆောင်ရွက်နေသူတွေကဆိုပါတယ်2014ခုနှစ်ကကောက်ယူရရှိခဲ့တဲ့တကောင်စင်းနေရရခိုင်ပြည်နယ်မှာရိုဟင်ဂျာတန်းနေပါရှိတယ်လို့သိရပါတယ်